ဖေမျိုးနယ်နတလင်းတတော်ကျောင်းအတွင်တော်မီလောင်ကျွမ်းမှုဖြစ်ပွားနေပြီးတာဝန်ရှိသူများနဲ့ဒေသခံများကမိငိမ့်တက်နိုင်ရန်စူးစမ်းနေရတယ်လို့သိရပါတယ်။ဖေမျိုးနယ်ရေမြကြီးကျေးရွာမှာတော်မီလောင်ကျွမ်းမှုမှာဧပြီလ25ရက်နေ့မှာစတင်ဖြစ်ပွားခဲ့တာဖြစ်ပြီးဧပြီလ26ရက်နေ့နေ့ပိုင်းအထိမိငိမ့်တက်နိုင်ဖို့စူးစမ်းနေရဆဲအခြေအနေမှာရှိနေရလို့တတော်ဦးစီးဌာနမှာနတလင်းတတော်ကျောင်းတာဝန်ခံတော်အုပ်ဦးမျိုးလင်းရဲ့ပြောကြားချက်အရာသိရပါတယ်။ဒေသခံတွေရဲ့ပြောကြားချက်အရတတော်ကျိုးဝိုင်းအတွင်နှစ်ရှည်ငှားရမ်းထားတဲ့ရောဘာဆိုက်ကင်တစ်ခုကိုတော်မီရှိုရာစတင်လောင်ကျွမ်းခဲ့တာဖြစ်တယ်လို့လဲဆိုပါတယ်။မိကတညာလုံးလောင်ကျွမ်းနေပြီးတောင်ပေါ်ကိုမိသက်ကားတွေလည်းမတက်နိုင်ပဲဖြစ်နေလို့လက်ရှိအချိန်ထိမိလောင်ကျွမ်းနေတုန်းဖြစ်ပါတယ်လို့ရောဘာဆိုက်ပြိုးသူဦးဝင်းစော်ကဧပြီလ26ရက်နေ့မနက်ပိုင်းမှာပြောပါတယ်။နတလေးကျိုးဝိုင်းအတွင်နှစ်နေရာလောင်ကျွမ်းနေခြင်းဖြစ်ပြီးကျွဲကူမိသက်ဖွဲ့အစိုးရမိသက်တဖွဲ့တက်မတော်သားရဲတပ်ဖွဲ့ဝင်တွေနဲ့ဒေသခံတွေကမိလောင်ကျွမ်းမှုကိုတညာလုံးစောင့်ကြည့်ရှုနေပြီးမနက်လေးစီနဲ့တောင်ပေါ်တက်ခါမိလိုင်းဖြည့်ရန်စူးစမ်းနေကြတယ်လို့သိရပါတယ်။လက်ရှိအနေထားမှာတော့မိလောင်ကျွမ်းမှုဖြစ်နေတဲ့တနေရာကိုထိန်းသိမ်းထားနိုင်ပြီဖြစ်တယ်လို့ကျွဲကူမိသက်တဖွဲ့မှတက်ခွဲမှုဦးဆောင်ရဲ့ပြောကြားချက်အရသိရပါတယ်။